ဆရာအောင်ပြီးတော့တက္ကသိုလ်ဆက်တက်တန်းနဲ့တော့ဒီဘက်ပိုင်းကိုပို့စိတ်ဝင်စားတာပေါ့ဒီဘက်ပိုင်းတော့အဲပကြီဆွဲတာကိုစိတ်ဝင်စားစိတ်ဝင်စားပြီးတော့အဲပကြီလေ့လာတယ်တင်တယ်တင်တယ်ပေါ့တင်တယ်ဆိုတော့မျိုးဟိုစာအုပ်တွေဖတ်ပြီးတော့လေ့လာပေါ့လေ့လာရင်လည်းအဲ့မှာတခြားတန်ငယ်ချင်းတွေရလာရလာရင်လည်းသူတို့နဲ့အတူအဲ့လိုထက်လေ့လာရင်လေ့လာရင်လည်းဟိုဘာမှစသည်လို့အဲ့နှာထောင်
man ဆိုတာလဲဒီကောင်နုပညာတရက်ပဲမှာတော့ပုံငန်းနောက်ထပ်နီးတစ်ခုပဲဆိုမပေါင်းမအောက်ကိုစလေးတာတယ်လေးတာအချိန်မှာ2010မှာစလုတ်ဖြစ်တယ်အဓိကပေါင်းမလက်ရတယ်ကျွန်တော်ရဲ့ဘဝတဲ့ဟာတွေကိုပဲပြန်ပြီးတော့လှုပ်ဖြစ်တာများတယ်ခုနောက်ဆုံးလှုပ်ထားတဲ့လက်ရဆိုလို့ရှိရင်အမျိုးလူကျွန်တော်နာမည်ပေးထားတော့အဲမောင်နဲ့မယ်ဆိုပြီးပေါ့လူနှစ်ယောက်ပေါ့နော်လူတစ်ယောက်တည်းရှိတဲ့အချိန်မှာတော့ကျွန်တော်အဲ့တယောက်ရဲ့ကိစ္စသူ့ပေါ်မှာပဲမူတည်ပြီးတော့နှစ်ယောက်ရှိတဲ့အခါမှာပြဿနာဒီဟိုဘာသာဥစားပေါ့ဘာသာဥစားကဒီအင်္ဂါနဲ့ဟုတ်တယ်ဦးနဲ့ဆိုလို့ရှိရင်အဲ့လိုပေါင်းလို့မရဘူးပြီးရင်အဲ့လိုနေနဲ့မတူလို့ရှိရင်ပေါ့တော့တနေလာဆိုရင်ကြာနေလာကြာအင်္ဂါဆိုလို့ရှိရင်ခြင်သေးအဗုဒ္ဓဦးဆိုရင်ဆင်ပြီးရင်ဟိုကြာပါပြီဆိုရင်ကြွတောက်ကြဆိုရင်ပူစနေဆိုလို့ရှိရင်ငကားတနေမနေဆိုလို့ရှိရင်ကလုံဆိုပြီးတော့သူကရသရဘက်9ရက်လုံးကိုအဲ့လိုအကောင်နေရဲ့ကောင်နေကိုစားပြုတ်ပြီးတော့အမပြဿနာကဘာလဲဆိုတော့ဟိုကောင်နဲ့ဒီကောင်နဲ့မတည့်ဘူးဒီကောင်နဲ့ဟိုကောင်နဲ့မတည့်ဘူးဆိုတော့ပြဿနာတွေကဖြစ်လာ။မြောက်ဦးကဖျားတွေတော်တော်များများမှာအဲ့လိုနှက်ရုပ်တွေရှိရော။နှက်ရုပ်တွေရှိအဲ့ဒါကိုကျွန်တော်မနှက်တိုင်းတွားကြည့်ကျင်းကျင်းနဲ့စိတ်ဝင်စားတာတည့်ရက်လဲကြောင်အဲ့နှက်ရုပ်တွေကိုဒီဘက်ခေတ်အရောင်တွေတုတ်တာ။ကျွန်တော်ပြောရရင်တော့အမြင်မိုင်းဆိုင်ရာကလုံးဝပြောင်းသွား။ဆိုတော့အဲ့မှာပြောင်းသွားကျွန်တော်အဲ့မှာไอเดียยาเนี่ยเนี่ยปะทะเนี่ยหาမျိုးကိုလုတ်လို့ရနိုင်လားမသိဘူးဆိုတော့စမ်းကြည့်တော့စမ်းကြည့်နေအဲ့မှာတကယ် live ထဲမှာလဲတကယ်ပွားထဲမှာလဲအဲ့ခါတွေကခြင်းနေရောကျွန်တော်ထင်တာအဲ့လူတွေရဲ့ယုံကြည်မှုကနေပြီးယုံကြည်မှုတစ်ခုကိုနောက်ထပ်တစ်ခုကိုထပ်ပြီးတိဆောက်လိုက်တယ်